ဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့သာသနာတွင်အလုံးနိဗ္ဗာန်ယူအနုမောဒနာတရားတော်ဣသာသနာတွင်အလုံးနိဗ္ဗာန်ယူဆိုတဲ့အနုမောဒနာတရားဖြင့်ဘယ်နဲ့ကများကျေးဇူးဆက်ခြင်းရပါလိမ့်တော်ဆိုရင်တော့ကျွာလုံးတော်အမိမညီကောင်မဆွေးနွေးကြတော်များအလုံးအလုံးဒီဗုဒ္ဓဘာသာဝင်များပြီအလူရင်ဆက်လက်နဲ့မကွာတမှုရလို့တပည့်လို့တို့မြန်ပြီသူတုနိုင်ရလားဆိုတဲ့အတိုင်းတို့မြန်မာနိုင်ငံကနိုင်ငံတော်အတိုင်းတို့တိုင်းကအားလုံးပါအလုံးမတ္တမတရာဘုရားကောင်းကြအလုံးတရာဘုရားကောင်းကြလို့လည်းပဲကောင်းတာလို့ရင်ကောင်းကျိုးပေးတယ်မကောင်းတာလို့ရင်မကောင်းကျိုးပေးတယ်လို့ယုံကြည်တဲ့ကမ္မပဒဒညာအလောကံနဲ့ကာယရဲ့ဒီဘက်ကိုယုံကြည်တာကိုတထာလို့ခေါ်တယ်ကံနဲ့ကာယရဲ့ဒီဘက်ယုံကြည်တာဘာလို့ခေါ်တထာလို့ခေါ်ပါတယ်ခင်ဗျအလောကံအလောမတန္တရာတရားတော်အလကံနဲ့ကံရဲ့ကျိုးကိုယုံကြည်တဲ့အတွက်ကြောင့်လို့လည်းပဲကောင်းတာလို့ရင်ကောင်းကျိုးပေးမယ်မကောင်းတာလို့မကောင်းကျိုးပေးမယ်ဆိုတဲ့ယုံကြည်ချက်နဲ့သမ္မာသမ္ဗန္နာအကရဏကုသလကဥပသမ္မတာသစိတ္တပရိယောထပနဧတံဗုဒ္ဓနာသာသနာဆိုတဲ့တရားအစူစူရဲ့အဆုံးအမဩဝါဒနဲ့အညီမကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဆိုတဲ့အတိုင်းအာမမကောင်းတာလို့မကောင်းချင်ပြမှာတဏ္ဍာမှာဒုက္ခအကြီးကျယ်ရောက်မှာကောင်းတာလို့ရင်ကောင်းချင်ပြမှာဒီကောင်းချင်ကသုတိမှတစ်စင်နိဗ္ဗာန်ကိုကျေစုတည်နိုင်တယ်။ဒါကြောင့်ငါကောင်းတာလေးလေးပြီးတော့တက္ကနာပြရဘုရားအနစ်ရှိအောင်ကြိုးစားကြ။တန်ဖိုးရှိတဲ့ဘဝအနစ်ရှိတဲ့လူသားတွေဖြစ်အောင်ငါကြိုးစားမယ်ဒီလိုစိတ်လေးနဲ့ပြန်ကံမတရဏဉာဏ်ဆိုတာကဖယားမကွန့်ကွန့်ကွန့်ကွဲရှိပြီးတော့လည်းပဲကဘာပေါ်မှာရုပ်ပြီးတော့ယမနာဘာသာဗုဒ္ဓဘာသာခရစ်ယာန်ဘာသာအစ္စလာမ်ဘာသာဂျိန်းဘာသာမဟာမေတ္တန်ဘာသာဒီလိုဘာသာတွေရှိအဲ့တော့ရှိတဲ့တည်းမှာယမနဘာသာဆိုတာကတော့ဘုရားမပွင့်ခင်ကတည်းကဒီယမနဘာသာကရှိအဲ့ဒါယမနဘာသာစတင်ဖြစ်ပေါ်လာရခြင်းရဲ့အခြေခံအကြောင်းရင်းကတော့လူသားတ attva များနဲ့တကောကတမဲ့တောတောင်ရင်းမြင်ရာဒီဥတုနေလအစရှိအဖြစ်အရာဝတ္ထုအလုံးသက်ရှိတမဲ့မဟာဗြဟ္မာယုဂခံစဲတာကလူတွေသက်ရှင်နေကြတဲ့မဟာဗြဟ္မာကြီးရဲ့ဝိညာဉ်တော်တစ်စိတ်တစ်ပိုင်းနဲ့မဟာဗြဟ္မာကြီးရဲ့တကူတော်နဲ့ထည့်ပေးတာကဒါကြောင့်လူတွေသွာလာနိုင်နေပျော်စုနိုင်နေရောင်းဝယ်နိုင်နေလောကီလောကုတ္တရာလူတွေလုံနိုင်တယ်ဒီရဲ့ချက်နဲ့ဒီလိုယုံကြည်ချက်နဲ့သူတို့နဲ့လောကကြီးကိုအယယာထောက်ရဒီအယယာမြမကြီးကဖန်ဆင်းတယ်မြမကြီးကဖန်ဆင်းတယ်ဆိုတော့မှဒီလိုသတ်မှတ်ခဲ့တာဒီလိုယုံကြည်တဲ့ကနောက်ဘုရားရှိခိုးတော်မြတ်ကြီးလောကလည်းပွင့်လာတဲ့အခါကျတော့အာမဟုတ်ဘူးတန်တော်ဝါးကြီးချစ်တည်နေကြတယ်ဆိုတာအကြောင်းဓမ္မကြောင့်အကျိုးဓမ္မပေါ်လာအားကြောင့်ပါပေါ်လာတယ်အကြောင်းဓမ္မကြောင့်ဘာသာဘေးရတရားမြန်မာစသည်များကထေရှားပြုပြင်စည်ရင်ပန်းစင်အကြောင်းရင်းကြောင့်လူနာများစွာတတ္တဝါတို့ဖြစ်လာရမှုမဟုတ်ဉာဏ်ဖြင့်ရှိရင်ရောဉာဏ်ပါပါလေးနဲ့သဘာဝကြကြစင်ရင်တုံ့တန်တတ်ဖို့ဘုရားရှင်ကိုရောမြတ်ကြီးဒိဋ္ဌိဆိုတဲ့တောကိုရှင်းပြီးတော့မှအတ္တဒိဋ္ဌိတော်ကိုရှင်းပြီးတော့မှအနတ္တဒေသနာနဲ့အနတ္တလောကကြီးကိုတည်ထောင်လို့မူပြီးတော့အနတ္တဓမ္မကိုတတ္တဝါရဲ့နှလုံးသားလို့အမြင်မှန်မြင်လို့ရအောင်
Sharia law, Islam, Bahá'í, Ubi. Ahora, tú eres Bahá'í, Omega, Mañana, Mamayo, Mete, Loca, tú eres Corán, Chango, Mayo, Mete, Loca, Mesoye.